ဒီရဲခေတ္တဖက်တွေဟာဒီမှာတော့ပြည်နယ်အစိုးရရဲ့လက်အောက်မှာရှိပါတယ်အဓိကအဖြစ်ပြည်နယ်လိုက်ရဲ့လုံခြုံရေးဌာနကိုဖုံးမော်လို့တည်ဆုံမှုတွေမှာဆိုလို့ရှိရင်လည်းအလားတူအင်အားအလွန်ကြုံသုံးဆွဲမှုတွေကြောင့်ဖြစ်ပေါ်ခဲ့ရတယ်ပြဿနာရဲ့မျိုးတွေလည်းရှိတော့အခုလက်ရှိအမေရိကန်ပြည်တော်စုကဒီ job
Ma n'ayant malé, on a la police manuals, oui, j'ai les soirées, je suis parlé, mais il y a une idée, dit le qui s'arrête, ma belle, quand tu es, mais ça, c'est une solution, et le bureau, ta, les bains, vous tournez, ta, pas, y a, le, c'est à Mloura, vous, de qui ça, Mloura, vous, Sobiro, il y a des gens, ma sa, vous, là, vous, les mecs, vous, Sobiro, pépé, des gens, le, là, j'ai la cuillère, soit, d'un, comme, là, là, bon, là, que nous, je ne sais pas, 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 je ne ตะปัญญาเยอะสินตันอยู่ไอ้สาปัญญาเยอะสินตันอาซาลูเมยะกว่าสาปัญญาเยอะสินนี่ยามอยู่ဖြစ်တယ်စင်းနော်မှာမှုကပုံများတယ်နောက်ပြီးတော့အဲ့ဒီမိဖွားပြီးကာကမိခင်သေဆုံးမှုကလူမဲရဲ့ ตาลูนี่ญาติเวสกามาสตานานี่ญาติวาตาราเนี่ยนารามาผิดใช่มั้ยสรุปไอ้ลูกปုံสันนี่ตัวลูจินญาติโลผิดไปเลยสรุปอะกูจอร์จฟรายจอร์จฟรายกิสซาก็รอดาอิมมีดิเอทคอสพอละลอจองยินดาผิดไปเลยตะเกรออะเฉกันอะจองยินเนี่ยก็ซอๆก็เปล่าเลยลูกเยมินิญาติเลยก็อดิกะจะมาโอเคโอเคโอเคပါครับไอ้တော့เลยจาก็โหเราเนี่ยดิอเมริกันตะไม้โหเราดาลีลาจีเดกามาဆိုရင်ดาโหยายาซุเนเนตองฉีပြီးတော့တောင်มาดาလူလူแม้ အခုလူမဲ့ခွင့်ရေးတွေကိုဒါဆောင်ရွက်ခဲ့ရတဲ့ဟာမျိုးတွေလေးတွေလည်းကျွန်တော်တို့ဒါမှတ်သားဥပါတယ်ဆရာခင်ဗျာဆိုတော့လေလက်ရှိအခြေအနေမှာဆိုရင်ရောဆရာအခုလိုမျိုးဒါခွဲခြားမှုတွေကြောင့်ဒီလိုမျိုးပေါ်ပေါက်ခဲ့ရတဲ့အခြေအနေဖြစ်စဉ်အပေါ်ကိုအဓိကဒီ Republican နိုင်ငံရေးအတိုင်းအဝိုင်းပေါ့နော်ဆရာခင်ဗျာအဲ့တော့ဒီ Republican နဲ့ Democrat အုပ်စုတွေဒီလွတ်တော်တွင်ဆောင်ရွက်ချက်တွေဒီဟာပေါ်မှာယက်တီချက်တွေမှာစံထားအားလောက်ဆရာတွေဒါတွေရောဘယ်လိုတွေများဆရာတို့တွေးရတာမျိုးတွေများရှိပါမလဲခင်ဗျာဆရာဗျာဟုတ်ကဲ့ Democrat ရှိကတော့အပြောင်းလဲကိုလက်ခံတွေ့သွားလစ်ဘရယ်ကိုဖြစ်တဲ့သဘောရှိပါတယ်ဆိုတော့အခုငင်းပြောသလိုပဲသမိုင်းအစဉ်ဆက်ရှိလာခဲ့တဲ့ဟိုအမေရိကန်ကိုလူမဲတွေရောက်လာတာလဲအာဖရိကတိုက်သားတွေကိုအမေရိကန်စိုက်ကျိုးခင်းမှာကျွန်အဖြစ်ခိုင်းစေဖို့စပြီးရောက်လာတာဟုတ်ဒါတော့မှအမေရိကန်လူမျိုးတွေနိုင်ငံသားတွေမလို့လည်းပဲပြောပါလိမ့်မယ်အဲ့ဒီစဉ်ကိုချက်ချင်းပြင်ပြီးတော့သူတို့
ဒီမှာကသမ္မတအင်ဒေါ်ဆိုတာကတော့ဟိုတုန်းကပတ်စံပေးရောင်းဝင်လေလို့ရပါတယ်ဗျာကျွန်တော်ကျွန်တော်ကလည်းဝင်လေခဲ့ဘူးပါတယ်အဲ့မှာကြားလိုက်လို့လုပ်ထားပြီးပတ်စံစော်ကြီးဒီမှာပတ်စံပေးရဘူးအင်္ဂလန်မှာသာဘယ်မှာနဲ့တော့ကဟိုပတ်စံပေးဝင်ရတယ်ပတ်စံအောင်ပေးရမလို့တန်းစီပြီးတော့တိကက်တွေထုတ်ပေးပြီးတော့ဝင်လေလာရတာပဲအခန်းပဲအခန်းပဲအခန်းစသည်ဖြင့်ဆိုပြီးတော့ဝင်လို့ရပါတယ
So Bamaima Bayam, so in she was where I saw in him and selling I can be a Mijana through Kuja Sanagan and Mena Sivanima. I be Bama Mapsipa. So who is our Dolly, Yiki, and I actually never think you are a guest at that is absent. Taleva in Birozima Sanabia Luyara, Sanabian Yara. Any Chipunga, Donatrama, Basiku Poglem, the Guari, Bina, a Chesco, Piazzi with Jamu Thore, a Piazzi with Jamu Sanabia Maria, and a Dunis and a Lucaja Rebejam, a Piazzi with Jamu Thorus with your premise, but the Randon doing a dress with your Jeria. Tin Arma. In our mission, okay. We have been doing this. ไอ้บาตาเฮ้ได้มาอยู่แล้วดิชุบชะยาเนี่ยดิเราบาตาเฮ้ไปมาอยู่แล้วดิชุบชะยาเนี่ยญาติเราบาตาเฮ้อยู่နိုင်ငံเฮ้วาระชมพูเรตုံးชะล่ะเว้ยเราคริสเตียนจ้างตาญาติเราลุกขึ้นให้หาผิดเลยดิหาว่าตုံးชะพี่แล้วเค้าเนี่ยมูวาระด้วยทุบจนญูๆไปบังคันได้อ่ะล่ะผิดไปเลยสรุปว่าดีอุบัติเหตุทุบพี่แล้วปุ๊มาเตียลีเซลีพอประมาณนี้มาเราก็ชุบทุบแต่ยังช่วยไม่ทุบไปแม้แหละพี่ซ้ํานี้ยังก็พี่ซ้ํานี้แล้วสนับญาติเรลูร
Africa nuevoare belu yauci lare bono. Biaya kama dulu di American bilang tu turunne, chain di American bilang sedi dia masuk lujan le di Lumerica. Dah ini ane dogo di ye dua pemana jiji ne aku bawa sahua kejar le dulu ne di few di few re ne bono. Dulu sendirian di Thailand ne kamera mah. Dulu mula tamain jauh ne cipiro sendirian di Thailand lare kamera mah ramah. Dulu kejar sesam mula re ayi. Jadi ni cium ramah dam. มาพี่เอาคุยยาเรื่องเช่นนี้ก็ป้าลูกพี่เรียลูกพี่จีวาราจังละแต่มาโมฮุโซเองลูกเดลิซี่ไอเดมาดูนี่ลูลาบอนอ๋อจ้าอะไรมาโซเองอ๋อจันโอรุชิมาเลยลูกพี่ลาดูคอนฟลิกต์กันสิ่งนี้เรื่องตัวจังมาจ้าอะไรมาโซเองอ๋อจ้าเป็นลูกแม่ชั้นอยู่เป็นลูกแม่เซจมิวส์จ้าเบจนามิวส์จ้าบอมเลยเขมียาจ้าโอเคดีกว่าเช่นนี้อุปยมเองเนาะลูกพี่เรียลูกเดมาคุยยาเจเนซี่ คนงานเราสิ่งแบบมาติดจาวเลยคนงานสิ่งแบบมาเป็นลูกดักเองเราไปมาเลเวลสิ่งแบบเรื่องแบบรวยสิ่งแบบมาสิ่งแบบนั้นแต่เมื่อเราไปดูเรื่องมาเราไม่ใช่เราเป็นเช่นทวิชเดลูมุยเนเปมาสิ่งแบบนี้ไม่ใช่ตัวสิ่งแบบนี้มาเป็นปาลิมแต่เมื่อผู้เสนอจะไปอุติเมื่อสิ่งลูกพี่เรียนยาอีปามินยาตัวนั้นไอ้มาลูกพี่เนี่ยมาเอเชียนอเมริกันสตรีทลาตินอเมริกันสตรีไอ้ยาอีปามินยาวเลยส่วนลูกพี่ ไอ้เมียยี่ปาวินยาวเลยส่วนดูจูดูในวิอาปูเตจัวเลยส่วนเจเนอเรชันเอ็นยูเซตวิอาสติลลาเลสติลลาเลยวิโลคุยจากจีนเอสเซจิฮาดูวิอาเซจิมาโยบาดัวเรนเฮลุจันอพยพจีนไปอุมาจีอินเดียวจากคัมบิจจีอินเดียมาจัสเน่ดูเดโมคราซีอินเดียเลสเดอะบิ๊กเอสต์เดโมคราซีอินเดอะเวิลด์นับวิอาสรูฮาเลเวฟเฟดเรปเดสนาเลบามาโมบอนเนจีนเฮนไทม์บิดามะ อุบลีมาเลตุนีเนี่ยแม้จะสเนกาอุติสินเรื่องแม้ดูเอสเซทมาสุราอเมริกันนู่นฮะเอลกิโดมเป็นเช่นทำมาดูแต่จังหวะเล่บาปชินันเลยสุราอเมริกันปีนังดูสุราเลยเว้ยกงลุงหัวอุ้งดีกาเว้ยเมริโอมินโอมารัวแอฟริกาคอลาร์สเว้ยดูสุราเบกาลาเลยสุราเลยหัวเบกาลาสุราสุราสิเทมาดาเลตจังหวะวาลิงเว้ยสุราเอลกิโดมเป็นเช่นทำมุสีวะส่วนมีมานังไงเอ ค่อยจำยี่มานั่งเงียบมีเอ็ดปฏิบัติการจากเจ้าหน้ามีนาฬิกาคุณยี่มานั่งเงียบจัดหน้าฮะบาปยอมเลยฮอริซอนทัลจัดหน้าดูตัวจริงอัลทิมอัพชินเนี่ยมุกกิจามุกปากุแต่ในด้านนี้เนี่ยก็ยิ่งประมาณยี่ขั้นชิ้นกิจอกงูฮัลดูจีเจ้าหน้ามาคุณมีเล็กพิมพ์มาเว้ยเป็นงานมาคุยจะจีเมื่อกงูชิ้นจริงยี่กูมังมันดูนี่จ้าเว้ยแต่ในยี่จีนี่เว้ยยี่มานั่งเงียบมาชินนะก็เดี๋ยววัดดีก็เท้าค่อยจำมุกเชื่อไปเลยอันนั้นไปดูยี่เท้ามา เนี่ยตัวพิสูจน์ไปเลยไอ้อันนั้นไปดูซีเรียอันนั้นอยากดูข้อจำมือซีเลยอะไรนู่นเลยฮะดีกับเชื่อไปยัดนาจีนาร์นเนเน่เลยไม่ถูกบ้างส่วนยี่มานั่งมาไอ้ดูเทคนิคข้อจำมือสระจีนาร์ไม่ถูกยาวบ้างทวิเมย์ไอ้โปรเฟสเซอร์สไตน์เบิร์กอ่ะเดี๋ยวโน้ตเซิลเวอร์สไตน์จูเซอร์เซิลเวอร์สไตน์จีนาร์อินเดอร์วิลล์เข้าไว้ก็รู้สิ่งนี้แต่โน้นคิดว่าสุดท้ายบาดเจ็บดีกับอะไรประมาณสิบแปดถึงยี่สิบเอ็ดตัวนู้นนั่งอยู่กับเพ
ဆောင်ရွက်မှုတွေရှိလာပေါ့เนาะဒီဟာတွေအပေါ်မှာဆိုရင်ဆရာအဲ့ဒီကကွန်မြူနတီအပေါ်ဘယ်လိုမျိုးဆရာအမှတ်ချက်ပြုလို့ရနိုင်တာမျိုးရှိပါမလဲခင်ဗျာဆရာဟုတ်ကဲ့ဘာတစ်ချက်ကဆိုရင်ကျွန်တော်များလုံးဝမရှိပါဘူးဒီအစံနဲ့ပတ်သက်ပြီးတော့ခေါ်ရဆန်ချင်းခံရမှုတွေပဲမတွေ့ရပါဘူးကျွန်တော်ကလေးတွေဆိုတဲ့ဒီမှာကြောင်းသွားနေတာသူတို့ငွေချင်းနဲ့ဥတ်လက်သူတို့သွားလာမပြတ်သွားနေ
Until proven guilty is innocent. Guilty chedelo proven proof lo time ma ka pisima lo lo ya ro ai dia yung si sin ma word he so prathama ro tu ko lu tat mu di ma degree tong sin khwe tha wa le ai tatiya sin ne tu ko swae ra ni bi lo tatiya sin a ne de dia na ma lo law ku so ro dutiya sin ko tu hnin lai ba le so jan ne tong yak ko le be prathama ro kan pang bat de khan bo ya kuni a pe mu phin ne u khan ma tu ko le be phan ran thuk de ha lut la ba le amahano pe ye poli phan tha de so di dutiya sin ne tu hnin lai do lu tu chu chin na ja wa de dutiya sin tu hnin lai da ha tor prathama che lan tlan phit de tu mi da su ne တချို့လူတွေကပထမအဆင့်ကြီးပြီးသင့်တယ်လို့ပြောကြတယ်။တောင်းဆိုကြတယ်။ဥပဒေကြောင့်ရပြောရင်တော့ဆွဲချက်တင်တဲ့ပြမှုကြီးလေလေစက်စစ်ပြရန်တာဝန်ကကြီးမားလေလေပါပဲ။အခုစက်စစ်ပြဖို့တာဝန်ကဆွဲတဲ့လူကစက်စစ်ပြမယ်ဒီလူမှအပြစ်ရှိတဲ့ဆိုကြောင်းစက်စစ်ပြဖို့ version of proof ကအဲ့ George Fairley ကိုဆွဲတဲ့လူဘက်မှာတာဝန်ရှိပါတယ်။ဆိုတော့ဒီလူတွေအတွက်ဒါကိုဆွဲပြရမယ်။ဟိုဒုတိယအဆင့်ဆိုရင်သူရဲ့စိတ်ဆန္ဒကိုသူပေါင်ပြမယ်ဒီလူဟာသေစေခြင်းနဲ့သဘောထားရှိနေတယ်ဆိုတာကိုပြမယ်ဘယ်လိုပြမလဲဟုတ်ကဲ့အန်ကျိတ်ထလာတကယ်လို့သူအဲ့တခွန်ဆဲလိုက်ဟာမင်းငါကြီးများကြာပြီပါညာမျိုးဆိုရင်တော့ဒါ proven guilty ဖြစ်သွားနိုင်တယ်ပေါ့ခိုင်မာတဲ့သက်သေထောက်တာဖြစ်မယ်အဲ့ဒါမျိုးကိုဆာပြီးပြမယ်ဆိုတော့တော်တော်တူစားပန်စားလုပ်ရမယ့်ကိစ္စသာဖြစ်ပါရဲ့ဆိုရင်အဲ့ဒီနယ်ရှင်းနေတဲ့သူကသူကိုယ်တိုင်ဒီလိုရှင်းနေဖြစ်လုပ်မယ်ဆိုတော့ဒီကိစ္စကိုခက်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 တက်တည်ပြမှာဖြစ်တယ်လို့သူကလည်းပြောပါရဲ။အများဆုံးကဆောင်ရမယ်ဒါပေမဲ့ခိုင်းယူအောင်အထောက်အထားတက်တည်ဆူဆောင်မှုအတွက်တော့အတော်လေးကြာမယ်ဆိုတော့သူကပြောနေပါတယ်။ဟုတ်ကဲ့။ဆိုတော့အဲ့ဒီဒါပေမဲ့ဒီဟာပထမဆုံးအမြင်မှုတော့ဖြစ်လာတယ်ပေါ့လေ။ဒါပေမဲ့လည်းဒီလိုကိစ္စမျိုးကိုစေတန်တိတွန်းမြင်ပေးပါဆိုတာတော့ဖြစ်လာနေမှာမဟုတ်ပါဘူး။ဒါကတော့ဟိုဥပဒေထက်မှသူတို့သွားပြန်မှာဥပဒေကြီးတယ်ပေါ့။ဟုတ်ကဲ့။ဆိုတော့စေတန်ကိုပြန်လဲပြတ်ထန်းတယ်ဆိုတာမျိုးဖြစ်သွားပြီးတော့အလားလာမရှိပါဘူးဒီချိန်မှာ။ဟုတ်ကဲ့။အဲ့တော့ဆရာလေးဆရာလေးခုနကတော့ဟိုပြောသွားပါတယ်ခင်ဗျာဒီဟိုပြီးနေအပြီးနေတရားသူကြီးကနေပြီးတော့တရားလို့ပြုပြီးတော့ဆွဲတယ်ဆိုတော့ဟိုပြီးနေရှင်းနေချုပ်ကပြီးနေရှင်းနေချုပ်ကပေါ့နော်ဆိုတော့ဟိုကျွန်တော်တို့ရှိမှာဆိုလို့ရှိရင်လေဒီလိုမျိုးသင်မှုသင်ခင်းဆိုလို့ရှိရင်ရာဇဝဲမှုအနေနဲ့ဒီအစိုးရဒီဥပဒေချုပ်ရှင်းနေချုပ်ကနေပြီးတော့ဆွဲဆိုတာမျိုးနဲ့အလားတရံတူလားဆရာဗျာဟိုအဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဥမာထပ်ပြီးတော့ရှင်းနေငားရန်ခွင်တို့ခုခံပိုင်ခွင်တို့အဲပြည်ထက်ကမှာအမကန်လျှောက်ထားမှုတွေတို့ပေါ့နော်ဆရာအဲ့ဟာတွေမှာဆိုရင်ရောဟိုကျွန်တော်တို့ဘာတွေများဟိုလေ့လာဖွဲ့ရတယ်များရှိနိုင်ပါအောင်လဲခင်ဗျာဆရာဗျဥပဒေမှာတော့မြန်မာနိုင်ငံဥပဒေဟာလည်းပဲခိုင်မြန်တောက်မွန်တဲ့ဥပဒေပါအင်္ဂလိပ်ကပြဋ္ဌာန်းလဲပညာကုတ်သူဒါရာဇသတိခေါ်တာပေါ့မဆလာခင်မှာတော့အဲ့ရာဇဆိုတာမလို့ခြင်းမှုဆိုပြင်းမှုဆိုင်ရာဥပဒေဆိုလက်ခဲ့ကြတယ်ဟုတ်ကဲ့သူကတော့ရာဇာလိုအနာပြန်ဖြစ်တော့လည်းပြောရမယ်ဆို anyway အဲ့ဒီတော့အခုခမရာဇာကြီးခေါ်လို့ရပါတယ်အဲ့ဒီဥပဒေဟာဒါတရားမျက်နှာတရားလုထားတဲ့ဥပဒေပါပဲအဲ့ဒီမှာလည်းပဲဒီစေတံပြင်နိုင်တဲ့ပြင်မှုပေါ့ဗျာ capital crime ပြင်နိုင်တဲ့ကိစ္စဆိုရင်နိုင်ငံတော်ကဒါတရားလိုလုပြီးတော့ဆွဲရပေါ့လေအစိုးရရှိနေကြီးကတရားလိုလုပြီးတော့ဆွဲတာဖြစ်ပါတယ်အဲ့ဒီမှာလည်းပဲအဲ့လိုဆွဲတဲ့နေရာမှာတရားခံအဖြစ်နဲ့ဆွဲခြင်းခံရသူကိုခုခံခြေပပိုင်ခွင့်ပေးပါတယ်ဘာမှဒီမှာလည်းပြပါရဲကျွန်တော်ဖြစ်ကြပါတော့မြန်မာပြည်မှာလည်းပြတဲ့နေရာမှာရှင်းနေမငှားနိုင်ဘူးဆိုရင်တော့အစိုးရအားရှင်းနေနှားပြပါမှာဒါနိုင်ငံတော်ပုံမှန်မှုလို့ပါလို့ဖြစ်တဲ့ဟိုတုန်းကသူလည်းတခင်ဆိုးကိစ္စဆိုလို့ရှိရင်တခင်ဆိုးကတော်ရဲအားလာတဲ့လူသူ့ကိုနိုင်ငံတော်ပုံမှန်မှုကြီးနဲ့ဆွဲတော့သူကရှင်းနေအစိုးရနှားပြတာပါရှင်းနေစီးရင်ပြလိုက်တယ်တခင်ဆိုးကခင်ဗျဘာသူနှားကျင်လဲဆိုတော့သူကတော့သူ့ရဲ့ဆရာဥပယူကိုသူကနှားရတယ်ပါအဲ့အဲ့ဒါမျိုးတွေဆိုအစိုးရကမှကမြန်မာနိုင်ငံရဲ့ဥပဒေရလည်းပဲခုခံခြေပပိုင်နဲ့ပြေးပါတယ်ဒီမှာလည်းပဲအလားတူခုခံခြေပပိုင်နဲ့ပြေးပါတယ်သူတို့ဒါပေမဲ့ဆုံးဖြတ်တဲ့နေရာမှာတော့ဗမာကြီးကတော့တရားစီရင်ဆုံးဖြတ်မယ်ပေါ့ရှင်းချင်ပြီတရားစီရင်သူထိုင်တာရှိမယ်ဘာညာစသဖြင့်သူတို့ဆုံးဖြတ်မယ်အဲ့ကိစ္စမှာဆိုဥသန်ရွယ်ကဥသန်ရွယ်ကတရားဥပဒေဖြည့်ဆုံးပြီးတော့ကျန်တဲ့ပုဂ္ဂိုလ်ကိုပါပါတယ်ဟုတ်ကဲ့ဥသန်ရွယ်အခုဒီမှာဆိုရင်တော့ jury system ပါအဲ့တရားစုကြီးကဥပဒေကြောင့်များလျှောက်တိုင်းမှုတွေကိုတရားစုကြီးကနားထောင်တယ်အဲ့ဒီဟာနောက်ပြီးတော့အဲ့ jury တွေလည်းနားထောင်နေပြီးတော့ jury ကိုဆုံးဖြတ်ခိုင်းမယ် jury ကစီဝေးထိုင်ပြီးတော့ဒါပြင်းထင်ရှားတယ်မထင်ရှားဘူးဆိုတော့သူတို့ဆုံးဖြတ်မယ်သူတို့ရဲ့ဆုံးဖြတ်တိုင်းတရားစုကြီးက
alors la cambio, elle le tinchare souillé, belle au pied d'un moutachin, c'est ça, il y a du marché. ดาอุบเรจังนะเปลုံးမြန်မာနိုင်ငံမှာတော့ဒီမှာတော့ဥပဒေပိုင်းမှာတော့ဒီခါဝက်စီလိုကျွန်တော်ထင်ပါတယ်ဟုတ်ကဲ့ပါဗျာဟိုဆိုတော့ဆရာဟိုအာမခံရှောက်ထားမှုအပိုင်းနေမှာဆိုရောဆရာကျွန်တော်တို့တင်ကြတာဒေါ်လာဘယ်လိုပမာဏကြီးနေဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီအာမခံနေမှာလဲပြီးပါတယ်အာမခံတရားဥပဒေရံကတော့မြန်မာနိုင်ငံမှာလဲပဲအာမခံပြတရားစုကြီးရဲ့သဘောထားပါတရားခံလို့ဆိုသက်ခံသူကိုယ
ตําดารูบารูก็တော့ဗမာဒီမှာလည်းပဲဒေါ်နယ်ထရမ့်တမ္မာကျွန်တော်စောစောပြောခဲ့ဆိုသူမိသားစုနဲ့တွေ့တယ်တွေ့ပြီးတော့တရားပြောင်းပြောခဲ့ဒါပေမဲ့ဒီခွဲကြမ်းဂျဲရယ်လို့ပုံကိုင်းမုံကတော့ဗမာဖြစ်မယ်ဆိုတဲ့စီတန်းနဲ့ဒီလိုဥကြနေရတာဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့ဗမာဒီမှာကတော့အဲ့လိုပုံစံမျိုးဖြစ်တဲ့တခုခုဖြစ်ခိုင်းရင်ခေါင်းဆောင်ဖြစ်တဲ့လူတာဝန်ရှိတဲ့အ
အရေးအကြီးဆုံးဖြစ်လဲဒါညွှန်းဆိုပြောဆိုကြတာမျိုးတွေလဲစီတော့အခုအတွေ့အကြုံတွေပေါ်မှာတို့ဒီနိုင်ငံသားတွေဂျာတယ်မှာဆိုလို့ရှိရင်လဲအစည်းအကမ်း ဒီမရှိတဲ့သူတွေအခွင့်အရေးကိုဒါဟိုလူလိုက်ဖို့ရက်လိုက်ဖို့လုပ်တဲ့သူတွေကိုသူတို့နိုင်ငံသားအချင်းချင်းပဲထိန်းသိမ်းသွားတာမျိုးတွေလဲကျွန်တော်တို့တွေ့ရတော့လေဆရာခင်ဗျာဒီနိုင်ငံသားတအူးချင်းစီအနေနဲ့ကရောဒီဟိုဒီမိုကရေစီဆိုတာဘရန်ပရာမဟုတ်ဘဲနဲ့ပရက်တစ်ကိုကျင့်ကြံအားထုတ်မှုတွေနဲ့စစ်ဆက်သေးဆောင်ကြဖို့ဆိုရင်ဟောဆရာကျွန်တော်တို့နိုင်ငံသားတယောက်ချင်းစီကိုဆရာအနေနဲ့